ကိုကြည့်ရင်လူစင်းကိုကြည့်မယ်ဆိုရင်ဘယ်ကဘာကျွားပဲကြည့်ကြည့်တိုက်တဲ့နေရာကြည့်လူစင်းအရာဆိုရင်လေကိုဘကတားတယ်ကြည့်ကြည့်တားတယ်ပေါ့ဗျာလူစင်းရဲ့ကြည့်နေတော်တော်တားတယ်စခွေးတွေပြောနေဘယ်လိုကြည့်ကြည့်ဒါကိုဘကကိုအသိမဲ့ကိုပဲနိုင်မဲ့ဆိုတာတိ။အော်နိုင်မဲ့ဆိုတာလည်းတိပြီးတော့ကိုကလည်းနှစ်ကြိမ်တိတိဥဆောင်ထားသေးတယ်ဗျာနှစ်ကြိမ်တိတိဥဆောင်ထားသေးတယ်နှစ်ကြိမ်တိတိဥဆောင်ထားတယ်ဥဆောင်ထားပြီးတော့မှတကယ်အရေးကြီးတဲ့အချိန်ရောက်တဲ့အခါရောက်မှတခါတည်းဟိုပွဲတစ်ပွဲရဲ့မိနစ်အဲ80ပေါ့နော်မိနစ်80လောက်ရောက်တဲ့အချိန်ကြမှာပတ်ချတဲ့လောက်ကြမှာပလိန်ကိုဘကကိုပြန်ပြီးတော့ကိုပြန်ဥဆောင်ခံလိုက်ရတယ်ဥဆောင်ခံလိုက်ရတယ် Ah you're teasing me naughty naughty ဥဆောင်ခံနေရဆိုတော့တွားပြီလို့တရေတော့တရေရရင်တော့တရေရရင်တော့ကန်ကောင်းပေါ့ကျွန်တော်တွေးနေတယ်တွေးနေတော့မဲတရေတိုင်းမဲကျွန်တော်ရဲ့အတော့ကအသိဟာအတော့ကအသိဟာအမြဲတမ်းလို့တော့ကပေးတယ်အတော့ကအသိဟာနောက်ဆုံးမိနစ်90နာကတ်ခါမှာနော်ငါကိုပြန်သွင်းပြီးတော့၄ခု၃ခုနဲ့နိုင်သွားတယ်ကျွန်တော်ဘောလုံးချမ်းပြောတာနော်ဒါတော့ကြာနိုင်ငံကြီးတွေတွေ့မှာဆိုလို့မစားတော့ပါဘူးဗျာဒီကောင်တည်မလားသူစစ်ခွေးတွေအားမလို့အားမရဖြစ်နေတဲ့နောက်ဆုံးချမ်းမှာသူတို့နိုင်မယ်ဆိုတဲ့အတွေးပေါ့နော်ဘယ်ရမလဲဒါတော့မင်းတို့စစ်ခွေးတွေဟိုနောက်ပြီးဒီဗီဒီယိုမှာဒီကောင်ပြောထားတဲ့ဟာတွေအကုန်လုံးကဒီကောင်နေမျိုးတွေကိုပေးလိုက်ရတယ်ဆိုတာတကယ်ကိုအတိအလင်းကိုဝန်ခံတဲ့ပုံစံမျိုးသူတို့ပေးလိုက်ရတယ်နောက်ပြီးတော့ဟိုတခြားပေါ့နော်ဗျမ်းမာပြောထားတဲ့ကိုကျွန်တော်နည်းနည်းလောက်တခြားလောက်ဆဲလိုက်ရအောင်ဗျနိုင်ငံတွေမတွေးနဲ့ဘောလုံးချောင်းပြောတာနော်တဲထိတ်ရင်ဘူလှုပ်ရှားကစားပြီးတော့လေးခု၃ခုနဲ့နိုင်သွားတယ်နော်ကျွန်တော်တို့အတော့ကအသိဟာအတော့ကအသိလို့ပဲမှတ်ကျွန်တော်ကလီဗာပူးပြည်တဲ့ညာလေဘဘူးအသိရဲ့ဖြစ်စဉ်ပြပြတာပါ။အော်ကစားသမားကြည့်ရင်လေကိုကစားသမားအင်အားစင်းရကျန်ချန်ပီယံဖလားယူနေတဲ့စရင်မျိုးနော်ကစားကိုကြည့်ရင်လေဟိုကိုပဲနိုင်မယ်ဆိုတာသိတာတယ်။အဲ့လိုကဟိုဘလို့ပဲကြည့်ကြည့်ဗျာကိုအိမ်ခွေးမှလည်းဖြစ်သေးတယ်။ဘလို့ကန်ကန်နိုင်မယ်အသိဟိုတော့မှပဲအဲ့လိုဖုတ်ပူမိတိုက်နော်သဲကြီးမဲကြီးပြပြတလဲနေတဲ့အသိအသံလိုက်ပြီးတော့ဟောပြတယ်။အေးပေါ့လေကစားကြရဲကစားခြင်းတို့လို့မကစားခြင်းတို့လို့ပြိုင်ဘက်ကိုအထင်သေးသလိုလိုမလေးစားတလူလူပြိုင်ဘက်ကိုပဲဟိုပြိုင်ဘက်ကပြိုင်မဟုတ်ဘူးလို့ထင်ရတယ်လူလူဘာလူလူနဲ့လို့တော့ဟိုကတဖြည်းဖြည်းနဲ့ပြန်ပြီးစီးမိပြီးတော့ကိုယ်ရင်ပြန်ပြီးတရန်းနိုင်ပြန်သွင်းတာကံကောင်းလို့မရှုံးနဲ့မပြောရင်ငါမချတယ်ပေါ့တော့ drop ဘုံးနဲ့ချတယ်ကျွန်တော်စုံစမ်းကြည့်တဲ့အခါကျတော့ drop ဘုံးနဲ့ချတော့ကျွန်တော်စုံစမ်းကြည့်တဲ့အခါကျတော့ဘာဖြစ်လို့လဲမသိဘူးဆိုတော့ဟိုအဲ့နာမှာတိုက်ရှိလို့လားဆိုတော့ဒီဖျားမှာတော့မရှိဘူးတကုံးကတောင်ကုန်းကြီးကတူးနေတယ်တောင်ကုန်းကျော်တစ်ဆက်တည်းဆိုတော့အဲ့နီးတဲ့နေရာလေးမှာတောင်ကုန်းရဲ့တခြားနေရာတစ်ခုမှာတော့တက်ကရှိတယ်။တောင်ကုန်းတို့ကျော်ရဲ့လွတ်ကြီးဖျားနဲ့ဝေးပါအဲ့မရှိ။အဲ့ကိုသွားချတာဖြစ်မှာပါ။ချရင်လည်းအဲ့ဒါဖျားပေါ်သွားချတယ်။လူလေတကယ်အဲ့ဒါစစ်တပ်ကချတာ။စစ်တပ်ကကောင်တွေ drone မမောင်းတတ်ဘူး။တကယ်ပြောတာဘာမှစောင်းတော့မရှိရဲ့ကောင်တွေ။ကျွန်တော်တို့ဘက်ကညီကောင်မောင်တွေက drone ဘုံတစ်လုံးနဲ့တစ်လုံးဒီကောင်တွေထိထိမိမိကင်တွေ့နိုင်နေတယ်။ဒီကောင်တွေဘက်ကရမ်းချနော်ပြီးရင် drone เนี่ยမပြန်နဲ့ drone နဲ့ပါနဲ့ကြုံမြင့်ဝင်းကိုယ်တိုင်ပြောမှာမျိုးတို့ပဲနားထောင်လိုက်ဖះရောက်တော့ကျတော့ဖះတွေကပျက်စီးကုန်တော့ဗျာနော်ဘယ်သူတွေချတယ်လဲဆိုတော့မေးကုန်တော့ခင်ဗျားတို့မေးစရာလိုတော့မှာမထင်တော့အဖြေကျွန်တော်လည်းမမေးကြနဲ့တော့ခင်ဗျားတို့အဖြေထွက်ပြီနော်ဘယ်လောက်ဆိုရင်ဖြေထွက်ပြီဆိုတော့ဩလို့ဟိုဖះလည်းမရှောင်တော့ဘူးတရားလည်းမရှောင်တန်ခါလည်းမရှောင်ဆရာဆရာမလည်းမရှောင်မိဘလည်းမရှောင်တငယ်ချင်းပေါင်းသွင်းလည်းမရှောင်ချစ်ခင်မြန်တို့တံဖို့ထားတဲ့သူတွေလည်းမရှောင်ဟာဘယ်သူမှလည်းမရှောင်တော့ဘူးလုံချင်တဲ့အကုန်ရှောက်လုံနေကြပြီဆိုတော့သွားတွေ့ရတယ်ဆိုတော့ဒါဖရားဘုံကြာဒရဘုံကြာတဲ့ကိစ္စပေါ့နော်ငါလိုမှသာဒီမရိုင်းဟာဘုရားဘာသာမြန်မာနိုင်ငံကွာဒါဟောပြီနောက်တော့ကျင်စန်းကြော်ထဲမှာလဲအဲဒီနေ့မနေ့ကနေဒီနေ့နေ့ပဲတချို့တွေတွားရင်းလိုက်နေကျင်စန်းကြော်မှာပိတ်ပြီထားလို့ပိတ်ပြီထားလို့ကျင်စန်းကြော်ကိုဘယ်သူစိုးမိုးထားလဲဆိုတော့ခင်ဗျားတို့သိတယ်ကျင်စန်းကြော်နော်အခုကြာတော့ကျင်စန်းကြော်ထဲမှာလူသေးအလောင်း20ကျော်တွေ့လို့ကျန်ကြော်ရဲ့ဟိုထဲမှာလူတွေလောင်း10ကျော်တွေ့လို့ရတယ်ဆိုပြီးအဲ့ဒါဘသူသက်လည်းမသိဘူးအားဒါရဲ့ချင်းပြစ်တတ်ထားတဲ့ပုံမှမသိဘူးတနေ့ကြီးကြာတော့တော့မဖြစ်နိုင်ဘူးဘာလို့ညာလို့ပြောတယ်ကျင်စန်းကျော်ကိုအခုဘသူလွှမ်းမိုးထားလဲဆိုတာကိုတိတိကြီးနဲ့ဒါကြီးကိုစစ်တပ်ကလုတ်တလူလူပြောပြန်နေခွဲ့မှာတို့ကြီးကဲရောဘာဖလာခရီးမင်းလူသားစားပြီအဲ့ကျန်စန်းကျော်ဝင်းထဲမှာစစ်တပ်ကရှိနေရမှာမဟုတ်ဘူးစစ်တပ်ကအပေါ်ကတောင်ကုန်းမှာအပေါ်ပြစ်ချကဲခင်ဗျားတို့စနာကြီးအဲ့မှာလူတွေသေးကုန်တယ်သေးတာကိုအဲ့ဒါကိုတချို့မီဒီယာတွေကပြောင်းလင်းပြောင်းစားကြီးတယ်ဗျာအခုဖျားဘုံဒရဘုံကြတာကိုလေစစ်တက်ကခြားတာတဲ့ဟုတ်တယ်စစ်တက်ကခြားတာကြီးတာနော်ဖျားဘုံဒရဘုံကြတာကိုစစ်တက်ကဒရုံခြားတာတဲ့ကျေးဇူးတင်ပါတယ်လို့စစ်တက်မှာဒရုံခြားတယ်လို့ခမညာ
Nezama sedada drone biar cahlu ya. Ari hujung tu selong dia mau cuci mau kongu jalan ni dia. Sedada drone biar lu melayu jono kerana kena biar ni ya, mula. Drone biar lu melayu sedada drone biar lu gua melayu. Ami me tapa. Sedada drone biar lu melayu dia biar lu. Hok lah, mesti di kau ni ya. Ulu biar lain le bahal le. Biar lu ya biar ni dulu cah le biar mana dah jantung itu banyak alu biar mana. Oh di lu kujal le biar lu melayu. Jodoh jauh jauh hua ni, mana jauh jauh. Kalau jauh jauh pah di ribu biar, yang yang biar kalau kalau baik. Kau kau biar ni mesti sedar drone. Ada aku sedar drone bung cah lu suruh. Oh, drone bung aku dulu cah le so banyak. Kena lu le di ni ya. No, tak aku buat saya orang biar kita sama dekat jiu lo. Luri buat mami sekarang masuk lo sedar drone bung cah lah. Cepat awal. Aku kan jodoh jauh hal le drone. Biar le walau dia biar le di zaman walau tayar biar no tung no mah tung selau dia drone jauh habis lu tung sel. Nasib aku tung sel drone jauh habis lu cina lah. Jadi mami selau sel. Nasib aku tung selau jauh habis lu cina lah. Aku alam tu yang ni tung ni sah tu ide. Ni ni mah ni ada ni belau mah tu ide. Ni belau mah tu ide. Tung ni aku jenis tu liat ni ke? Tule lu jam. Kau harus naji betul tak leh lah. Sekhoi dia. Betul jauh halu betul tak leh. Minu sekhoi dia dah. No minu wa keling kecil kau ni. No aku lautan lautan tu. Wei makan you. Kalau baga Aku amal lawe, law biru, aku pijan kayu le. Minum aku sejajar macam itu, jauh jauh memang orang kuat. Mima, thamai na aku bisa dah lelak, no, minum mima ni. Ada, tak ada. Ada oleh pelanjin le, jenazah jodoh tu, tak ada jenazah jodoh macam itu, apa mah, kau mah. Apa wanita tanah ni pihut dah, macam ni, nasi kau orang lawan, cemi pihut dah, macam ni. Aiy, bong lagi lawan lagi ya, lawan itu nasi biar jenazah ni ya, berdua apa lu top cuman. Mepi tu apa? Kadai apa? Cepat type ya. Kadai, lu pihut lu tadi aku tuji kau apa? Minum kau ni. Ah, macam sayang. Pamer saya nyampe saya pintu ini ayat dia. Menu kau ni sih ni lo. Soro, kalau dah lo ya, mana lo kuri, lo ni cara apa? Mana soro le, semai jauh mo ya, mana semai dah, mai jauh. Pintu orang kan jauh mo, canggih mana dia, kan jauh mo. Kalau pintu lulu di bawah mah, tiap mana pintu lulu niapa sih le, tu adu, nasi mo, oh, pakai le ceno, TV ya mana lulu, cincah cahlo, tisong dua mana lulu soro. Di galar ni mah, mienya bawa lima, di lu galar ni mah, pobi bawa lima. Soro, teri ni tahu isian dari tengah jauh ceno, ro pujine lulu. Mepi tu apa? Tini mah, shorai dong cara. Siapa? Tini mah shorai dong cara. Eh, cara shorai dong cara. Dah le shorai dong cara. Oh, no. Media dia belum ye le sebab kita tu ceno. Shorai dong cara. Oh, pihon ini media ye lah yang popian. Baru tu ceno. Kau aku pembiayaan. Kau yang le information tu saya. Terus hari popian sah pembiayaan. Kau yang information. Minu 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 yang le information minu bayar. Eh, minu pada minu. Selain itu lumiu, kau seguin selain ni. Sedekah kuah, lom naik mabih, dah lom naik mabih. Mereka seguin saja lain ni, ye biro. Mereka tiba ka, lom deh hari macam mana? Mereka amabe, no, mereka mah sah orang mesti, di lah. Tiba ka lom deh hari agong lom, mereka biang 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 biar le, hago mereka terin tanah lulu, terin information lulu, balu lulu biar lah. Mereka terus sahaja ni ramai ya, aku mah. Mereka terus sahaja aku terus mesti mau ya mereka, no mereka. Jangan, kerana belu biar biar tidak ada hari ini. Tapi ni betul ucap dah. Tapi ni apa betul lama orang, ada tapi ni mew. Terus apa jenis nyarara tapi ni mew. Aku tapi ni ucap orang yang jahil esok tu. Di ucap orang yang betul biar mana dia bahu suruh. Betul biar esok orang yang mesti dia bahu dia pop jari. Oh, media ni elu piang lagi ni. Macam apa gua? Minum nebi lo ucap dah. Minum nebi lo minum biar mi ucap orang yang biar malah. Okay, tapi ni orang tu dah lain mau nama dia tapi dah. Shorai dong ni biasa malah. Minum nebi lo, minum si dia kuah, minum ni dia kuah. Minum shorai dong ni drone ni minum biasa malah. Minum apa biasa? Ngaruh apa biasa? Ngaruh ni elu apa? Tapi ni ngaruh tapi ni ngaruh yang dulu apa biasa? Dah apa ni? Minum temen saji, minum ti de. Tada mac sahun apa sih jom? Hah sahun ni di kui dah ni dia malah. Biang ni lah, no shorai dong jah leh, shorai dong beli jah leh. So tapi ni mew leh dia kuah de tang tua dong ni de. Jang kan juga pung jau, ay pung jau ni u. Di zaman ni ni mana ni ni lau ka. Kanai ini ni, ini aku kanai lewa. Cepat dong cara, ini. Cepat dong cara, cepat dong cara. Ayat tahu dia, tahu dah ayat. Tahu makal, tahu dah, tahu le makal aku. Tiada tahu dah makal. Tapi tiada tahu dia, tapi dah le makal aku tu dene. Cepat dong, budu biar le sero. Pidu ni orang yang cila le kata, budu biar le sero. Arab ya, belum faham le sero. Di biar kamu ni pada biru orang, no? Di ni jam dia di bar, pepu apa le sero? Di jam dia di bar. Di sini sero, dua kali sekarang aku lelaki cara ngasih si biru le. Budu cuma mesti ule. Cepat dong, budu kail le, budu tahu le. Abang meh, ngaruh drone dong lo, minum orang drone lagi dong di lah meh. Shot lagi dong minum, macam pulu, lama ngaruh ada macam apa, minum versi lah meh. Ngaruh yang tu tu minum versi lah meh, no? Abang tu lo berkuah, meh nebiro, meh online lo nebiro, minum setakat jam jam je la. Mana orang jago macam siu no?
မင်းတို့သဘောပေါက်စစ်တပ်ကအဲ့ဒီရှမ်းမြောက်တခွင်လုံးမှာခင်ဗျာခံစစ်နေတဲ့ကုကံစစ်နေလုံနေရတာတိုက်ဖို့မပြောနဲ့တိုးရဲကုကံနေရတာကုကံကလုံးလုံးလို့တော့တခန်းပြီးစခန်းတစ်ခုပြီးတစ်ခုကြာနေတာအဲ့ဒါကိုရှစ်လိုက်တုံးနဲ့စစ်တပ်ကပြစ်ဖို့အချိန်မပြောနဲ့ခင်ဗျာဘာနဲ့မပြစ်ချင်မရဘူးအခုရှစ်လိုက်တုံးနဲ့ပြစ်တယ်အဲ့ဒါရှစ်လိုက်တုံးနဲ့ပြစ်တယ်ဆိုဘယ်သူပြစ်မလို့စစ်တပ်ကရှစ်လိုက်တုံးနဲ့ပြစ်မတယ်လားအဲ့တော့ရှစ်လိုက်တုံးပြစ်တာအဲ့တော့RF ရေပေါ်ပြတယ်ဘသူပြင်မမသိဘဲဖွဲ့ပြင်မမသိပါဘူးတိကျမသိရသေးပါဘူးတဲ့ခင်ဗျားတို့အဲ့လိုရေးပြီဆိုရင်မှတ်လိုက်တော့အဲ့လိုရေးပြီဆိုရင်ပေးကြတယ်ထမင်းစားကြည့်ရင်အကုန်သိတယ်ဆိုတာအဲ့စကားလိုဖြစ်နေထမင်းစားကြည့်ရင်ဘသူပြစ်လဲဆိုတာသိတယ်ကွာဆိုပြောလို့ဖြစ်ကုန်ပြီအဲ့လိုဖြစ်ကုန်ပြီအဲ့မြောက်မှာဖြစ်ပြီးတော့သိတာပေါ့ကွာစစ်ခွေးတွေပြစ်တယ်ဆိုတာသိပြီးသားနော်မင်းတို့ခွေးတွေပြစ်တယ်ဆိုတာစင်တွေကဒါသိဒါသိမူဆယ်တို့ကတော့ဆိုသိတယ်မူဆယ်တို့ကသိတယ်ကိစ္စလေးမို့လို့ကျွန်တော်ဖြစ်သေးတာပေါ့နော်မူဆယ်တို့ဒါတို့ရအောင်တော့တိုက်လိမ့်မယ်လို့ယူဆတယ်မူဆယ်ပတ်ပတ်လဲမှာမူဆယ်မျိုးရဲ့ပပလဲ105မိုင်နာတကြောလုံးရောမူဆယ်မျိုးပပလဲရောအကုန်လုံး TNL အုပ်စုတွေအင်းအထောင်ချီရောက်နေတယ်အင်းအထောင်ချီရောက်နေတယ်ရောက်ပြီးတော့မလုပ်မလဲမူဆယ်မျိုးကိုတဖြည်းဖြည်းချင်းမူဆယ်မျိုးပပလဲစခန်းတွေတက်စခန်းတွေတခုတခုသူတို့တဖြည်းဖြည်းချင်းတိုက်ယူမယ်သဘောရှိတယ် draw အပေါ် draw ဘုံတွေတော့တရတက်ချတယ်ပြီးရင်အောက်ကနေလည်းအင်းအားနဲ့ချီနေကြည့်ပြီးတိုးတက်ဖို့ကြိုးစားတယ်နောက်ဆုံးမှသူတို့မလုပ်မလဲဟိုနောက်ဆုံးမှပြောမယ်တော့ပြီဒီလောက်ပဲဒီကောင်ပြောတယ်ဒီကောင်ပြောရင် information เนี่ยတချို့ ਆ တွေอ่ะသိရမလားဒီကောင်သူတို့စစ်တပ်ကိုသူပြန်နှိမ်နေရပါသိရမလားစစ်တပ်ကလေးဟို drone 3နိုင်ပြန်မတက်တာတွေရောဟမ်ဒါတွေဆိုရင်တကယ်လက်မတက်ဘူးမျိုးတော့အကောင်နေတချို့တက်သွားရေလုံးနေဆိုလဲဟိုမှချတာနဲ့ဒီမှချတာနဲ့ဒီကောင်တွေအကုန်သိမ်းကျုံချတာမျိုးတို့တော့ရန်သူနဲ့မိတ်ဆွေရန်သူနဲ့ကိုပြည်သူနဲ့မခွဲတတ်ဘူးဒါသူတို့ကအကြမ်းဖက်ဆိုတဲ့အကြမ်းဖက်လုပ်ရပဲတွေ့သမားလို့အကုန်တက်မှာပဲဒါကသူတို့လုပ်ရက်နော်အဲဒါဟိုမှသူတို့ကသူတို့ဘာသာသူတို့မလုပ်ဘဲနဲ့ဘယ်နဲ့နော်ဒါပြန်ပြီးတော့ဟိုဗျမ်းမှာပြောင်းလဲပြောင်းစားလုပ်တဲ့កောင်တွေပေါ့နော်တကယ်ထားပါတော့မျိုးလို့ဗီဒီယိုလေးတလောက်ပဲနောက်ထပ်ကျွန်တော်အကြောင်းအသစ်တွေတွေ့ရင်လည်းထပ်ပြီးစုစည်းပြီးတင်ပေးအောင်ပါခင်ဗျာ